ဂျပန်အစိုးရကကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ရေးအတွက်ချမှတ်ထားတဲ့ပိတ်ပင်ကန့်သတ်မှုတွေကိုဖြေလျှော့ပေးပြီးတော့နိုင်ငံရဲ့အကြီးဆုံးဈေးဝယ်စင်နာရီတွေကတစ်ခုဖြစ်တဲ့ Aeon Mall ကိုမေလ28ရက်နေ့မှာပြန်ဖွင့်လည်ခဲ့ပါတယ်။အစိုးရဟာဧပြီလကနေစတင်အသက်ဝင်ခဲ့တဲ့အရေးပေါ်အခြေအနေကြီးညာမှုကိုချိပကာနာကာဝါနဲ့စိုက်တမာစီရင်စုအပါအဝင်ဒိုဂျိုမြို့တော်နန်နမိတ်ကနေအခုသတင်းပတ်အစောပိုင်းမှာရုပ်သိမ်းပေးခဲ့တာဖြစ်ပါတယ်။အခုလိုအပြေအဝပြန်ပွင့်နိုင်မှုအချိန်အတိုင်းသာတစ်ခုအထိစောင့်မျှော်ခဲ့ရပြီးအဲ့ဒီအတွက်ပျော်ရွှင်မိတယ်လို့ချိပစီရင်စုရှိအေရမောရဲ့ထွေထွေမန်နေဂျာဖြစ်သူမာကုဟာရီရှင်တိုရှင်ကပြောပါရယ်ဈေးဝယ်သူတွေကလည်းဘေးကင်းလုံခြုံမှုအစီအစဉ်တွေအောက်မှာဈေးဝယ်ထပ်ခွင့်ပြန်ရခဲ့တဲ့အပေါ်ဝမ်းသာကျေနပ်နေကြတယ်လို့သိရပါရယ်ဒါအပြင်တိုကျိုမြို့ရဲ့အထင်ကရနေရာတစ်ခုဖြစ်တဲ့တိုကျိုတာဝါကိုလည်းမေလ28ရက်နေ့မှာအများပြည်သူအတွက်ပြန်ပွင့်လည်ပေးခဲ့ပါတယ်။လာရောက်နေပတ်သူတွေဟာ333မီတာမြင့်တဲ့တိုကျိုတာဝါရဲ့ရှုခင်းကြည့်နေရာနှစ်ခုကိုလည်ပတ်ခွင့်ရမှာဖြစ်ပြီးဓာတ်လေကအသုံးပြုရမှာတော့တစ်ချိန်ကိုလူ၄ဦးသာစီးနှင်းခွင့်ပြုထားတယ်လို့သိရပါတယ်။မေလ28ရက်နေ့ကတော့ဝန်ကြီးချုပ်ရှင်ဆိုအဘိဟာကိုရိုနာဗိုင်းရပ်စ်ကြောင့်စီးပွားရေးကျဆင်းမှုတန်းပိုပြင်းထန်လာခဲ့တဲ့ကမ္ဘာတတိယစီးပွားရေးအင်အားအကြီးဆုံးဂျပန်နိုင်ငံရဲ့စီးပွားရေးကိုကြားကန်ဖို့အတွက်ဒေါ်လာ 1.1 ထရီလီယံအသုံးပြုသွားမယ်ဗန်နာရေးဆိုင်ရာကဲတင်မှုအစီအစဉ်တစ်ခုကြေညာခဲ့ပါတယ်ဂျပန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ 16,000 ကျော်ရှိနေပြီးသေဆုံးသူ 800 ကျော်ရှိနေတယ်လို့သိရပါတယ်